ကဖို့ဘသူရေးထားလဲမဟုတ်လေမဟုတ်လေမလူကမယ်ရှင်းမနေနဲ့လားရှင်းနေဟုတ်ပါကဲဝါတို့တဝါအမြင့်သားယောဂီများရဲ့ကိုစားတူလာလိုက်ဒီဘက်ကလာဒီဘက်ကလာအမေဟိုနဲ့တို့လာအလုံးလိုက်ဆွေရအောင်အမေဟိုဘက်ကနေအလုံးလိုက်ဆွေရအောင်ဧကာမုကစေတနာတိသစ္စာတေသောဘောဓိညာဤအာတိသောအထောက်မှန်သည်ဖြစ်ပါစေတတေသာဓုသာဓုသာဓုဂိုင်းတရားဆရာအောင်တရားနှလုံးသွင်းချက်တရားပဲအာယုံပြုချက်ယနေ့သာသနာတော်နှင့်2563ခုနှစ်မြန်မာတို့ရဲ့ဝဟကောဇာတက်ကြတဲ့1382ခုနှစ်တော်သလင်းလာပြည့်ကျော်တရက်နေ့ခရစ်နှစ်2019ခုနှစ်စက်တင်ဘာလ14ရက်နေ့မန္တလေးတိုင်းဒေသကြီးအမရပူရမြို့နယ်မြင့်ငယ်မြို့စာရုံမြို့ပြင်ကြီးကျေးရွာအုပ်စုစာရုံကျေးရွာဓမ္မရန်တီမောကုတ်ရည်သာကျောင်းတိုက်ကျေးအတွင်း၌ဤကျောင်းတိုက်တာအတွင်းသတင်းသုံးစံပြောမှုလေတော်မူကြပေကုန်သောတန်ဃာတော်အရှင်သူမြတ်များနှင့်တကားမန္တလေးတိုင်းဒေသကြီးအမရပူရမြို့နယ်အမှုပြုလျက်မြွနဲ့အသည်သည်ချင်းရွာအသည်သည်ရက်ွက်အသည်သည်ဒေတာအသည်သည်ကြောင်းတိုက်အသည်သည်တို့၌သရဲသုံးစံပြောင်းမှုလေတော်မူချလည်းရဲ့ပရိယပတိမသာသနာတောင်းဝန်ပြတို့ကိုကြိုးစားမယုတ်ပွားများအားထုတ်တော်မူကြသည်တန်ဃာတော်အရှင်မြတ်တို့၏ဘုံရိတ်ကံရိတ်မေတ္တာရိတ်ဩဘာရရိတ်တို့ကိုခံယူပြီးမြို့မိမြို့ပရမရပရွာမိရွာပနာယကလူချင်းမဲအပေါင်းတို့အားဥထိတ်တာပန်းစင်လျက်စန္ဒကာဆွမ်းအမအလူတကာအလူအမအကြောင်းတကာအကြောင်းအမဘုရားတကာဘုရားအမဓမ္မဒါနကုသိုလ်ရှင်အသည်တိတော်ဤပစ္စယနုခကိုခံယူကဝေယဝဆလူငယ်မောင်မဲအပေါင်းတို့လောအားဒါနကိုခံယူလျက်နှစ်စင်မပြတ်လားစင်မပြတ်စည်ရန်ကျင်းမှခံယူလျက်ဓမ္မရန်တိနိပါတကုသလဒါနသာသနာပစ္စယနုကပစ္စည်းလေးပါထောက်ပံ့ရေးအလှတော်အသိဝင်အလှရှင်ကြီးများနဲ့တရားစကားဝဲဖြစ်မြောက်ရေးအမှုဆောင်ကော်မတီလူချင်းမင်းများမှဥဆောင်ပြီးနှစ်စင်မပြတ်လားစင်မပြတ်စည်ရင်ကျင့်မှပြုလုပ်အပ်သော66ကြိမ်မြောက်ဝါတွင်ကာလဓမ္မရန်တိမောဂဝိပတနာ10ရက်အဋိဋ္ဌံအလုတ်တဲ့အလုတ်ပင်အထုတရားစကံပွင့်ကြီး6ရက်မြောက်သောနေ့ဤ6ရက်မြောက်သောနေ့ဖို့တွင်ဖျားမှုရှိသောပရိယပရိပစာချစာသင်တန်ဃာတော်အရှင်သူမြတ်များနှင့်တကားတရားဝင်တရားနာတရားထိုင်တရားအားထုတ်တော်မူကြပေကုန်သောယောဂီသူတော်ရှင်များအပါအဝင်ပရိသတ်300ကျော်တို့ဤသီလတမာရိပညာသိက္ခာ300အချက်မြတ်ဂုဏ်တို့ကိုအာယုံပြုပြီးတော့အာယုံဇွမ်းအာဟာရများအပြည့်တရားပြုပွင့်ဉာဏ်ရှင်ပြေကလာရောက်ဆက်ကလူတန်းကြတဲ့တရားချစ်လင်ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့စကိုင်းတိုင်းအထက်ပိုင်းချက်သင်းမြို့နေမိခင်ကြီးဒေါ်နီနီစိန်အားဥဒိတာပန်းစင်ကျေးဇူးဆက်တော်အပြင်တမီဒေါ်ရင်ရင်မေထွန်းရတနာမိသားစုများမှလူတန်းဆက်ကပူဇော်ချက်ခြင်းဖြစ်ပါတယ်တပန်နေစွမ်းအာဟာရကိုတော့ပြင်စာရိုးကျေးရွာနေကွယ်လွန်သူဖခင်ဦးရှမ်းထွန်းနဲ့မိခင်
do inyo no a yisu yu tami do cho cho mi ta mong se ya u mati da o mi mappan ton se ya mi da su mi amma lu dan sa ka pu so cha chin phit ba de dama a phyo yin ne sa pi si sa tong si ko do pyin dama ran ni ta sa no ka pe ma we ya wa sa a tin ni ma lu dan sa ka pu so cha bi ထာဝရငွေပြည်သားပင်ပရိယတ်တိပฏิပတ်တိထာဝရငွေပြည်သားပင်ကိုတော့ပြင်မန္တလေးမြို့မြို့တက်ကွယ်လွန်သူမိခင်ကြီးဒေါတင်ငွေနဲ့ဒေါတောင်ကြီးတို့အားရည်စူး၍ဥကျော်တိုးဆွေဒေါအေးအေးမြင့်မိသားစုများမှာထာဝရငွေပြည်သားပင်၅ဘယ်နဲ့လျော်ကြီးတဲ့နဝကမ္မအလူတော်ငွေ ထာဝရငွေပြည်သားပင်၃ဘယ်နဲ့လျော်ကြီးတဲ့နဝကမ္မအလူတော်ငွေ၇၃သောင်းတမမြင်ကြီးတဲ့အခန်း၇တရားစခန်းဝင်အမျိုးသမီးယောဂီများမှာထာဝရငွေပြည်သားပင်၃ဘယ်နဲ့လျော်ကြီးတဲ့နဝကမ္မအလူတော်ငွေ၇၃သောင်းဆက်လက်ပြီးတော့တိဆောက်ရရှိသောပရိယတ်တိစာတင်စာချခမတော်ကြီးဖြစ်မြောက်ရေးအတွက်မန္တလေးမြို့ပလင်ဝင်းရနုကလွန်သူဖခင် ဥစုမိခင်တော်အောင်ညွတ်တို့အားရည်စူး၍ဒေါ်ရင်မြတ်မိသားစုများကနေပြီးတော့မှာစက်၃တောင်းတို့ကိုလူဒန်းဆက်ကပူဇော်ကြပါတယ်ဆက်လက်ပြီးတော့မှာသစ္စာဉာဏ်တအလင်းမြတ်လျှက်စစ်မိအလှူတော်ကိုတော့ပြင်ပဇွန်တောင်မြို့နယ်ရန်ကုန်မြို့မှာမိခင်ကြီးဒေါ်တန်းလာဤ86နှစ်ပြည့်မွေးနေ့မင်္ဂလာအထိမ်းအမှတ်နေအပြင်တသိန်း2000ကျပ်တို့ကိုလူဒန်းဆက်ကပူဇော်တော်မှုပြုကြပါတယ်ဆက်လက်ပြီးတော့ ธรรมปูชาอเนอภิญ66เจียมเหมี่ยวเตียสกั้นวินอมยตาอมยตมิยอกิเมียนเนอาสนกันยอกิเมียนป้องสุดะก้าวมุมงคลอาภิญ9ติ้ง7ตองชัดตองเจยะนี้ยะเวอติติมาเตยานาเตยาไทจะอย่างละจะเดธรรมปริตตอปองยอกิตรอสิญญะมาป้องสุดะก้าวมุมงคลอาภิญตะติ้ง9ตองตะทองชัดตุกตระปิกุญญะชีปิโลหลุดันสักกะปูซอตมุปิจะบาเลอัตถะบาอลุสิญญิเมียนเนตะกะวะ ยันติยะเวอติติมาเตยานาเตยาไทจะอย่างละจะได้อาลุงโตอมิมะนิโกมนมะสวยรอมิวดอยกิตุรอเซนอาลุงโตอาพ่อนี้เมียเจซุสะฮอจายามิเตยากะรอนิธานวะกะตันยุคปาลีดอปะเรสะตะมุบปาระคันเนติสสะตันยุคปาลีดอคันธวะกะตันยุคปาลีดอเน ธรรมาติงณีปาลีโตวินทุฏฐิเมอัตถกราเนมหาตีกามหาตติปทานปาลีโตတို့ကိုအခြေခံ၍ဟောကြားအပ်သောယပ္ပိရှိပေကင်းလို့ရေတရားတော်ဤတရားတော်ကြီးကိုမဟောကြားသည်မိမနာကြားကြသည်မိ တရားပိုင်းရှင်ဖြစ်တော်မူသောတုံးလောကထွတ်တာသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုံတော်ကိုအာယုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညဉ့်ညာဖြပြဂရောလိုက်ကြပါအောင်စုနမောတတ္တဘဂဝါတော်အရဟတော် ธัมมาตัมโพธัตตานะโมตัตตะภะคะวะโตอะระหะโตธัมมาตัมโพธัตตานะโมตัตตะภะคะวะโตอะระหะโต ธัมมาตัมโพธัตตาโหติยอนาตุวาชินโนเมพุทธะอิอโลรจาเจตุราชินอรหันตตัสสุဖြစ်တော်မူသောမောဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိတ်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင်း ဆရာတော်ဘုရားကြီးရေတာတိကုံးတော်မူခဲ့သောမူလနှစ်ပြားအစလာသည့်ပရိစ္ဆသမုပ္ပါလင်္ကာနှင့်အဝိဇ္ဇာနှင့်တဏအယင်ကအစလာသည့်
ဉာဏ်သာသောဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန်သောတရားဓမ္မများကိုအာယုန်တစ်ပါးစိတ်မသွားဘဲဆက်လက်နာယူမှတ်သားနိုင်ကြပါပြီတို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့အားလုံးသော အမိပါညီကောမန်မဆူတော်မြတ်တော်များကိုဤဇမ္မာခြင်းစိတ်ချမ်းသာခြင်းခရိယနှလုံးအိမ်ဤကြည်လင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပါလေရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သစ္စာဓမ္မဒေသနာများကိုနားလည်နာနိုင်ကြပါစေနားတဲ့အတိုင်းလည်းသိကြပါစေ တည်တဲ့အတိုင်းလဲကျင့်ကြံကြိုးကိုကွာမြတ်အားထုတ်ပြီးဤဘဝဤခန္ဓာနဲ့ပင်အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းရတနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမဆက်မေမာမေတ္တာအာတိတမေတ္တာဝန္ဒနာဖြင့် ရှေးဥစွာမေတ္တာပို့လွတ်အပ်ပါれအလုံးဉာဏ်မှချမ်းသာတာသနာပြုတော်မူနိုင်ကြပါစေမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှေးဥစွာမေတ္တာပို့လွတ်ပြီဆိုတော့သစ္စာဓမ္မဖြင့် ဆက်လက်ပြီးတော့ကျေးဇူးဆရာမှာဖြစ်ပါတယ်အဲ့တော့သစ္စာဓမ္မနဲ့ကျေးဇူးဆက်မယ်ဆိုတော့တို့ဒီကနေ့အားလုံးသောအမိပညီကောမန္တမဆွေတော်မျိုးတော်သူတော်စင်တို့အားဘုန်းကြီးများတရားပြင်ကျေးဇူးဆက်ဖို့တရားအလှူတော်ပေးမဲ့တရားနာမည်ကပါတယ်လေယံပြေရှိပေကဲလို့ရေပြောပါဦး ရပြေရှိပဲကင်းလို့ရတဲ့တို့အားလုံးသောသူတော်ကောင်းတို့ဗုဒ္ဓဘာသာဝင်များပြီဖယားရှိခိုးတဲ့အခါမှာကရော့ဂျိုးရမ်းမှာဤကဲ့သို့ရှိခိုးပုံစံဖုံးမြန်မှန်လျော့ကရော့ကြရတဲ့ကောင်းမှုကုသိုလ်ကံစေတနာတို့ကြောင့်
အပ္ပလေးပါးကတ္တုံပါရပ္ပိရှင်ပါယံသူမျိုးငါးပါးဝိပ္ပတ္တိတရားလေးပါးအစရှိသည့်အပြင်အဲ့တော့သုတောင်းကန်းနဲ့မှာရပ္ပိရှင်ပါလက်ကလောဘယဇေလို့သုတောင်းတာမဟုတ်လားဟုတ်ပါဘူးခင်ဗျာအဲ့တော့သုတောင်းကန်းနဲ့မှာရှေ့လူပညာရှိယဟန်ပညာရှိသူတော်ကောင်းကြီးတွေကရပ္ပိရှင်ပါလက်ကလွမြောက်ဖို့ရာအတွက် สุตังกันเนี่ยมาบ้าจ่องเนี่ยแท้ตื้นไปทาดะเลยยัปปิโซดาบาโกပြောดาเลยยัปปิ8ပါးဆိုတာဘာတွေလဲအဲ့ဒီยัปปิ8ပါးလက်တက်ကိုရောက်တယ်ဆိုတာဘာကြောင့်ရောက်ရတာလဲยัปปิ8ပါးလက်ကလွတ်အောင်ဘာတွေလုပ်ရမှာလဲအစရှိသည်အစရှိသည်အပြင် အလုံးသူတော်ကောင်းတို့ဗုဒ္ဓဘာသာများပြပြဓာရီဟာတိထားဖို့မလုံလားလို့လားအခုကမယုံပလာဗုဒ္ဓဘာသာအနေအချင်းကတော့ဂျိုးရမ်မှာထည့်ပြီးရေးထားလို့သာအပယ်လေးပါးကတ်တုံမှာရပ္ပိရှင်ပါလို့သာဆိုလိုက်ရတယ်ရပ္ပိဆိုတာဘာမှမသိရပ္ပိရှင်ပါဆိုတာလည်းဘာတွေလည်းမသိဘာကြောင့်ရပ္ပိရှင်ပါရောက်မှန်းလည်းမသိ အဲ့ဒီရပ္ပိရှင်ပါလက်ကလွတ်ချင်ရင်ဘာတွေလုံးရမလဲဆိုတာကိုလည်းမသိဘူးမသိဘဲနဲ့ထုံးစံအတိုင်းရှေ့လူကြီးတွေရေးထားလို့သာနောက်ကလူတွေလိုက်ပြီးစူလိုက်ရတဲ့အတိတ်ပဲမျိုးပဲရှိတော့တယ်အဲ့တော့ကိုဘာသာတရားရဲ့အနှစ်သာရဘုရားရှင်ပေးတဲ့အသိပညာရဲ့အနှစ်သာရဓမ္မအနှစ်သာရတွေဘာမှမရတော့အခါကြတော့ ဓမ္မနဲ့ဝေတော့အာဓမ္မနဲ့နေတာပေါ့အဲ့တော့ယောဂီတို့ဘုံဘုံတို့အားလုံးကပုထုဇဉ်နဲ့လေပုထုဇဉ်နဲ့ဆိုတော့မီးနဲ့ဝေတဲ့ချိတ်ဟာမာသွားတယ်လို့ပဲမမီးနဲ့အရှုမခံတဲ့ယောဂီတို့ဘုံတို့ကိလေသာစိတ်တွေဟာဒီတဏမာနဒိဋ္ဌိတွေနဲ့မာနေခဲ့ရတယ်မိုက်နေခဲ့ရတယ်ရိုင်းနေခဲ့ရ ဒါကြောင့်ဓမ္မစကားနေတိုင်းကြာကစိတ်ထားဖွေလက်တိညာန်ထည့်ဤတဲ့ဒါကြောင့်မလို့လည်းပဲအပေါ်ကြီးကတရားစခန်းပွဲနဲ့တိုက်တိုက်ပြီးတော့ရှေ့ပိုင်း9ရက်ကတော့ယောဂီတို့တရားထိုင်တဲ့အချိန်တွေပိုရပါစေဆိုတော့မှဒါရှေ့ပိုင်း9ညဟိုတော့တရားအထိုင်ပေါ့နောက်ပိုင်း9ညဟိုတော့ရက်ွက်သူရက်ွက်သား နေသူနေသားရွာသူရွာသားအလုံးပတ်ဝန်းကျင်ကလက်လန်းမတမျှပုဂ္ဂိုလ်ဤသစ္စာတရားတွေနာနိုင်ကြပါစေနာတဲ့အတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲခြင်းညာချုပ်ကိုပွားများအားထုတ်ပြီးတော့ဤဘဝဤခန္ဓာနဲ့ပဲအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယရဏအရိယာအစစ်ကြီးတွေဖြစ်ကြပါစေခန္ဓာညာရောက်ဝိပဿနာအလုပ်တကူလဲ ကျိုးစားမရုပ်ပွားများအထုတ်နိုင်ကြပါစေဆိုတဲ့တကယ်ရည်ရွယ်ချက်ကောင်းကောင်းနဲ့ဒါနောက်ပိုင်း9ရက်ကိုဒါတစ္ဆာဓမ္မနဲ့ကျေးဇူးဆက်နေတယ်လို့ဒီလိုမှတ်ရမယ်နော်အဲ့တော့ဂနေညကစပြီးတော့မှဂနေညနဲ့ပြန်တပတ်ခါဘုရားကစသည်အပြင်9ညအလုံးလုံးပေါ့နော်အဲ့ဒါဘုန်းကြီးတို့တရားနဲ့ပဲဆက်လဲပြီးတော့ကျေးဇူးဆက်သွားမှာဖြစ်ပါတယ်အဲ့တော့တို့အားလုံးတို့တော်ကောင်းတဲ့ယေ အဲ့ဒီရပ္ပိရှင်ပါဆိုတဲ့တရားတော်ကြီးကိုဘုန်းကြီးတို့ဘယ်ကနေဖြစ်ပေါ်လာသလဲဘုရားရှင်ကိုရောမြတ်ကြီးတာဝတိပြေမွန်ဇေဒဝံရွှေเจ้ามาကေယံစံပြောင်းမှုတွေတော်မူနေတဲ့အချိန်မှာအခုလိုပေါ့ပရိသတ်ကဘေကုဘေကုနေဥပဒကဥပဒကီပရိသတ်၄ပါးကဘုရားရှင်ကိုရောမြတ်ကြီးဟောကြားတဲ့တရားတော်ကို နာကြမှတ်သားမယ်ဆိုအခုလိုစူဝေးလို့စူယုံမိရောက်နေကြတဲ့အချိန်ပေါ့အမှတန်ငါတပါးကဘုရားရှင်ကိုရောမြတ်ကြီးကိုလက်ကတော်လေးထိုးပြီးတော့ထပြီးတော့မှရှောက်တယ်လောက်ကလေးချီလို့ဘာရှောက်လဲဆိုတော့ခဏလောကောတိပန္တိဟောဇတိဂိဋ္ဌဝတ္တနုကောခဏလောကောတိပန္တိဟောဇတိအရှင်မယားလောကကြီးမှာခဏခဏ ခဏရဲ့လို့ပြောနေကြပါတယ်မြတ်စွာဘုရားအဲ့ဒီခဏဆိုတာဘာကိုပြောပါတယ်မြတ်စွာဘုရားလောကကြီးမှာယောဂီတို့ဘုံဘုံတို့အားလုံးခဏလေးနော်ခဏနေပါဦး
ခဏလေးပါဒီစကားတွေဘုန်းကြီးတို့ယောဂီတို့မသုံးလားသုံးလားသုံးပါပါဘုရားသုံးတယ်အဲ့တော့ခဏလေးနေပါအောင်ခဏစသည်အပြင်အဲ့လိုသုံးရတယ်ဗျာတဲ့အဲ့တော့ဒီခဏဆိုတာဘာကိုပြောပါသလဲဗျာအဲ့တော့ဘုရားရှင်ကိုရောင်မြတ်ကြီးကပြန်ဖြစ်ပြခဏဩဃတိဩစတိတဲ့ချက်သားရေးတဲ့ခဏဆိုတာဟာအခွင့်ရေးခဏဆိုတာဘာလဲလဲမှန်တာမှန်တာယောဂီတို့ခဏဆိုတာဘာလဲတော့ဘာအခွင့်ရေးလဲလို့မေးတဲ့အခါကျတော့မညံပုံညံနိဗ္ဗာန်ရမယ်အခွင့်ရေးပြောပါလေလေမညံပုံညံနိဗ္ဗာန်ရမယ်ဒီပါဗျာတတိယသောတာပန်တိမဲ့အခွင့်ရေးတဂရကံရမယ်အခွင့်ရေးအနာဂံတိမဲ့အခွင့်ရေးယဟန္တာဖြစ်မဲ့အခွင့်ရေးအရိယာဖြစ်မဲ့အခွင့်ရေးဟုတ်ပြီနော်အဲ့ဒီလိုမတရားဖို့တရားနိဗ္ဗာန်အရိယာစကံရမဲ့အခွင့်ရေးကိုဘာလဲတော့ခဏတဲ့အဲ့လိုအခွင့်ရေးရနိုင်တာကိုခဏလို့ခေါ်တယ်အဲ့ဒီအခွင့်ရေးမရနိုင်တာကိုတော့အခဏလို့ခေါ်တယ်မဉ္ဇဉ်ပုံညာနိဗ္ဗာန်ရမဲ့အခွင့်ရေးတွေဆုံးရှုံးနေတဲ့ခဏကိုအခဏသောတာပန်တဂရကအနာကယန္နာဖြစ်ရမယ်အခွင့်အရေးတွေဆုံးရှုံးနေတဲ့ခဏကိုအခဏလို့ခေါ်တယ်။မဉ္ဇဉ်ပုံညာနိဗ္ဗာန်နဲ့အရိယာဖြစ်ရမယ်အခွင့်အရေးရရှိတဲ့ခဏကိုတော့ခဏလို့ခေါ်တယ်။ဒါကြောင့်ခဏနဲ့အခဏပြောပါရစေ။ခဏနဲ့ခဏ။အဲ့တော့ခဏဆိုတာအခွင့်အရေးခဏဆိုတာဗါရစေ။အဲ့ဒီခဏဆိုတဲ့မညံပုံညာနိဗ္ဗာန်ရမယ်အခွင့်အရေးတွေဆုံးရှုံးနေတဲ့ခဏကိုတော့အခဏအဲ့လိုဟိုမညံပုံညာနိဗ္ဗာန်ရမယ်အခွင့်အရေးတွေအရိယာဖြစ်မဲ့အခွင့်အရေးတွေဆုံးရှုံးနေတဲ့ခဏသည်အဲ့ဒါအခဏဖြစ်တယ်လို့အဲ့လိုအခွင့်အရေးတွေဆုံးရှုံးနေတဲ့အရာသည်အပြည့်ရှိတဲ့အရာမို့ရပြည့်တဲ့ဟောအပြည့်ရှိလို့ဗာရဏုံရပြည့်မညံပုညာနိဗ္ဗာန်ရမယ်အခွင့်အရေးဆုံးရှုံးနေတဲ့အရာမလို့အပြည့်ရှိတဲ့အရာသောတာပန်တဂရကအနာဂတ်ယဟန္တာဖြစ်ရမယ်အခွင့်အရေးဆုံးရှုံးနေတဲ့အရာမလို့အပြည့်ရှိတဲ့အရာအဲ့ဒီအပြည့်ရှိတဲ့အရာမလို့ဗာရဏုံရပြည့်အဲ့တော့ရပြည့်အပြည့်ရှိတဲ့ရကလည်းယောဂရောယင်ဟိုသူကအခဏပုဂ္ဂလာအခဏကာလတဲ့အခဏဒေတာတဲ့ပုဂ္ဂလရဲ့ကာလရဲ့ဒေတာရဲ့အခဏမဉ္ဇဉ်ပုညာနိဗ္ဗာန်ရမယ်အခွင့်အရေးဆုံးရှုံးနေတဲ့ပုဂ္ဂိုလ်လို့ရပြောတယ်ဟုတ်လားအခဏပုဂ္ဂလပေါ့မဉ္ဇဉ်ပုညာနိဗ္ဗာန်ရမယ်အခွင့်အရေးဆုံးရှုံးနေတဲ့ပုဂ္ဂိုလ်တဲ့ဟာဒါအခဏပုဂ္ဂလတက္ကမဉ္ဇဉ်ပုံညာနိဗ္ဗာန်ရမယ်အခွင့်အရေးတွေဆုံးရှုံးနေတဲ့ကာလအဲ့ဒါကိုအခဏကာလလို့ခေါ်တယ်။တခါမဉ္ဇဉ်ပုံညာနိဗ္ဗာန်ရမယ်အခွင့်အရေးတွေဆုံးရှုံးနေတဲ့ဒေတာအဲ့ဒါကိုအခဏဒေတာလို့ခေါ်တယ်။ဒါကြောင့်မဉ္ဇဉ်ပုံညာနိဗ္ဗာန်ရမယ်အခွင့်အရေးတွေဆုံးရှုံးနေသောပုဂ္ဂိုလ်ဆုံးရှုံးနေသောကာလဆုံးရှုံးနေသောဒေတာအဲ့လိုမဉ္ဇဉ်ပုံညာနိဗ္ဗာန်ရမယ်အခွင့်အရေးဆုံးရှုံးနေတဲ့အရာမလို့ဗါတဲ့တော့ရပြည့်ပြောဗါတဲ့တော့ဟေးအဲ့တော့မဉ္ဇဉ်ပုံညာနိဗ္ဗာန်ရမယ်အခွင့်အရေးဆုံးရှုံးနေတော့အရာတိအပြည့်ရှိသောအရာမလို့ဗါတဲ့တော့အဲ့ဒီရပြည့်ကဘယ်နှပါတော့ရပြည့်ကဘယ်နှပါတော့အဲ့ဒီရပြည့်၈ပါးကိုအနှစ်ချုပ်လိုက်တော့၃မျိုးထွက်လာတယ်ရပြည့်၈ပါးကိုအနည်းချုပ်လိုက်တော့ဘယ်နှမျိုးတွေ့ဘာတွေလဲအခဏပုဂ္ဂလအခဏကာလအခဏဒေသမြန်မာလိုပြောရရင်မဉ္ဇဉ်ပုံညာနိဗ္ဗာန်ရမယ်အခွင့်အရေးဆုံးရှုံးနေသောပုဂ္ဂိုလ်မဉ္ဇဉ်ပုံညာနိဗ္ဗာန်ရမယ်အခွင့်အရေးဆုံးရှုံးနေသောကာလမဉ္ဇဉ်ပုံညာနိဗ္ဗာန်ရမယ်အခွင့်အရေးဆုံးရှုံးနေသောဒေသကောင်းပြီဒါမြင့်အဲ့တော့မဉ္ဇဉ်ပုံညာနိဗ္ဗာန်ရမယ်အခွင့်အရေးဆုံးရှုံးနေတဲ့ဒေသဌာနပုဂ္ဂလအလုံးဘယ်နှမျိုးလဲ၈မျိုးအဲ့ဒီ၈မျိုးသောဗျာဘာလို့လို့မေးတဲ့အခါကျတော့ဘယ်၃ရွာနေဗါလဲလေ၃ရွာနေ
ဟောပေ၃ရွာတဲ့ပေ၃ရွာဆိုတာကငရဲတရိစ္ဆာန်ပိတ္တာပေါ့ဟိုအတုရကဲဆိုတာလဲပိတ္တာလည်းမှာပါပြီးသားဒါကြောင့်မလို့ပေ၃ရွာနဲ့အပေ၄ပါးမှာပိတ္တာနဲ့အတုရကဲကိုပေါင်းလိုက်တဲ့အတွက်ကြောင့်၃မျိုးဖြစ်သွားတယ်လို့မှတ်မယ်နော်ပေ၃ရွာနဲ့ဒီကယုနာဘာလဲလဲဒီကယုနာဒီကယုနာဆိုတာ တဏ္ဍာရှိတဲ့အတ္တညတပြမအရူပပြမတွေကိုဆိုလိုတယ်လို့မှတ်မယ်နော်ပြီးတော့အဓိပ္ပာယ်ရှင်းပြမယ်ဟဲ့လားဒီကယုနာဖြစ်လပစ္စံနဲ့ဖြစ်လပစ္စံဆိုတာပစ္စံတရေအယဘယ်အယလဲပစ္စံတရေအယဆိုတာလူမရောက်သူမရောက်တတ္တဝမရှိဒါကိုပြောတာမဟုတ်ဘူးနော်အိုးနဲ့အိမ်နဲ့တိုက်နဲ့ကမ်းနဲ့ရွှေနဲ့ငွေနဲ့ယင်နဲ့ယထာနဲ့ ဟာလောကီနဲ့သိပ္ပံနဲ့အင်တာနက်နဲ့အိုင်တီနဲ့ပြည့်စုံပြည့်စုံစုံမယ်ဟဲ့လားအမျိုးစုံပြည့်စုံစုံအကုန်လုံးလောကီစီစဉ်အာယုံကာမဂုဏ်တွေကဘာမှလိုလေသိမရှိအကုန်လုံးပြည့်စုံတယ်ဒါပေမဲ့သူပစ္စံတရဖြစ်ရတာဘာကြောင့်လဲပြီးတော့ဖျားစစ်ဖျားမှန်တရားစစ်တရားမှန်တန်ခါစစ်တန်ခါမှန်မရောက်တဲ့အရာကိုပစ္စံတရအရာလို့ခေါ်တာ လူတူလေးပါးပစ္စည်းဥစ္စာစီးစဉ်ဥစ္စာအာယုံကာမဂုဏ်မရှိတဲ့အရာကိုပြောတာမဟုတ်ဘူးဘယ်လိုတတ္တဝါမှလူနဲ့ပြမာတွေမရှိတာကိုပြောတာမဟုတ်ဘူးတပစ္စံတရအရာဆိုတာဘယ်လိုအရာမျိုးကိုပြောတာလဲဖျားစေဖျားမှန်တရားစေတရားမှန်တန်ခါစစ်တန်ခါမှန်မရောက်တဲ့အရာကိုပစ္စံတရအရာဟုတ်ပြီနော် ဖြစ်လပစ္စံနဲ့မိစ္ဆာဉဏ်ရှိပြောပါရင်လေမိစ္ဆာဉဏ်ရှိဉဏ်တော့ရှိတယ်တဲ့အတုရတဲ့ဉဏ်တွေကဘာလဲမိစ္ဆာဉဏ်တွေဖြစ်ဘာဉဏ်တွေလဲဟဲ့မိစ္ဆာဉဏ်ဩမာယောဂရုမညံပုံညာနိဗ္ဗာန်ရောက်စေနိုင်တဲ့ဉဏ်မှတပါဘဝတန္တရာကိုကျင်လည်စေမဲ့ဒုက္ခရာစေမဲ့ဉဏ်မှန်သမျှမိစ္ဆာဉဏ်နေကြည်ပဲ ယောဇာဆိုယောဂရုပုံစံလောကရပညာဖြစ်တဲ့ BA BSc BD PhD LLB ဟုတ်လားအာဒီပြင်တော်ယောဂရုရေအဒီလောကတဏ္ဍလုံနိနေတိပိုက်ကုန်လုံနိနေတိငါးမြာနိနေတိစသည်အပြင်မနော်သူတော်ဘာကိုသေစေနိုင်တဲ့လက်နဲ့ခဲရမိကြောက်တွေထုတ်လုံနိုင်တဲ့ဒီအသိပညာအတတ်ပညာတွေဆိုတာလည်းပဲလောကီပညာ အဲ့တော့လောကီပညာတွေဆိုတာလေအဲ့ဒါမိစ္ဆာပညာပဲ။ဘာပညာလဲ။မိစ္ဆာပညာ။အဲ့တော့ဉာဏ်မရှိဘူးလားဆိုတော့ရှိတော့ရှိတယ်။ဘာဉာဏ်တွေလဲ။မိစ္ဆာပညာ။အဲ့တော့မိစ္ဆာဉာဏ်တွေနဲ့လောကီအာယုံကာမဂုဏ်တရားနဲ့လောကီအတွေးအကောလောကီအတိလောကီတဘာဝနဲ့ပဲမွေ့လျော်နေတဲ့ပုဂ္ဂိုလ်လောကီအာယုံကာမဂုဏ်ကြားထဲမှာပဲမွေ့လျော်နေတဲ့ပုဂ္ဂိုလ် လောကီအတွေးလောကီအကျံလောကီအကျံစီတွေနဲ့ဒီမိစ္ဆာဉာဏ်တွေနဲ့လွှမ်းမိုးနေတဲ့ပုဂ္ဂိုလ်ဟာတကယ်တမာဒိဋ္ဌိအမြင်မှန်မြင်လုံးရဖို့လွယ်ပါမလားလွယ်ပါဘူးဗျာဒါကြောင့်မိစ္ဆာဉာဏ်ရှိတဲ့ဉာဏ်တော့ရှိတယ်တဲ့ဘာဉာဏ်လဲဆိုတော့မိစ္ဆာဉာဏ်ဘာဉာဏ်လဲတခါဉာဏ်မရှိညာတဲ့ဘာလဲလဲဉာဏ်မရှိညာဉာဏ်မရှိညာဆိုတာကဘယ်အမျိုးပြောရမလဲတော့ကောင်း အောမွေးလာကြတဲ့ယောဂီတို့ရဲ့စွန့်အပင်ကံယုတ္တမိစ္ဆာဒိဋ္ဌိဘယ်နှမျိုးလဲ6မျိုးပြောကြည့်ပါရဲ့တော့စွန့်အပင်ကံယုတ္တမိစ္ဆာဒိဋ္ဌိဘယ်နှမျိုးလဲအဲ့ဒါကိုစစ္စာပိဌာနာနိအပပကတုံတဲ့ဒါမြန်မာလိုပြောရင်မရောက်ကောင်းသော၆ဌာနာ အဲ့တော့စွန့်အပင်ကံယုတ္တမိစ္ဆာဒိဋ္ဌိဖြစ်နေတဲ့ပုဂ္ဂိုလ်ဖယားရှင်ကိုရောင်များကြီးဘယ်လိုပဲသစ္စာတရားခန္ဓာညာတရားတွေနာဟောပင်ဟောညာတော့လည်းပဲဒီစွန့်အပင်ကံယုတ္တမိစ္ဆာဒိဋ္ဌိဖြစ်နေတဲ့ပုဂ္ဂိုလ်တိနိုင်မှာမလားတိနိုင်ပါဘူးအဲဒါကြောင့်မလို့ဉာဏ်မရှိညာဆိုတာအဲ့ဒီလိုစွန့်အပင်ကံယုတ္တမိစ္ဆာဒိဋ္ဌိတကိုပြောတာဗျာ ရှင်းမင်းနော်အဲဘာကြောင့်ရောက်တယ်လဲဆိုတော့ရှင်းပြမယ်နော်အဲဒါကြောင့်မလို့မိစ္ဆာဉဏ်ရှိဉဏ်မရှိညာဉဏ်ရှိညာလေဟောမဉဏ်ရမယ်အခွင့်အရေးဖွဉဏ်ရမယ်အခွင့်အရေးစသည်အပြောမလို့
ညာ နေ တော့ သူ့ မှာ ရှိ တယ် တဲ့ ဒါ ပေမဲ့ သူ့ ရဲ့ မညံ ပုညာ နိဗ္ဗာန် ရ မယ် ညာ ဓာတ် တွေ သူ့ မှာ ရှိ တယ် ဒါ ပေမဲ့ မညံ ပုညာ နိဗ္ဗာန် ရ အောင် ဟော ပြော ပို့ ချ ပေးမယ် မြတ် စွာ ဘုရား က မပွင့် တဲ့ ကာလ မှာ ဖြစ် နေ တာ ဘုရား မပွင့် တဲ့ ကာလ မှာ ဖြစ် နေ တော့ จွတ် တန်း ဝင် ခွင့် ရ အောင် မလား မရ ပါဘူး ဒါ ကြောင့် မလို့ ညာ ရှိ ညာ လဲ ဖျား မပွင့် ကြံကံ လက်တီ ရပ်ပြည့် 10 ပါး တယုတ်တီ တဲ့ ခြေစမ်း ရပ်ပြည့် ဘယ်နှပါး လဲ 10 ပါး ပါဗျာ အဲ့ဒီ ရပ်ပြည့် 10 ပါး ထဲမှာ ယောဂီတို့ ဘုန်းကြီး တို့ ဒီကနေ့ ပြန် ကြည့်လိုက်စမ်း အားလုံး တော့ သူတော် ကောင်း တို့ ဒီ ရပ်ပြည့် 10 ပါး လက်က အားလုံး သူတော် ကောင်း တို့ အခုချိန် ဟာ မလွတ်ဘူး လား လွတ် နေ လား ဖြစ်ပါ ဗျာ အဲ့ဒါကို ရပ်ပြည့် 10 ပါး လက်က လွတ် တဲ့ အပြင် မှာ ဖျား စစ် ဖျား မှန် တရား စစ် တရား မှန် ဧ တန် 50 တန် 5 မှန် နေနဲ့ လည်း မတွေ့ ရ ဘူး လား ကိုင်းကမ်းပြီး ယောဂီတို့ ဘုံမုန်းတို့ ကိုးကွယ်တဲ့ မြတ်စွာဘုရား တမ္မန် ဘုရား မဟုတ်ဘူး သစ္စာ 4 ပါး မြတ် တရား ကို ပိုင်ပိုင် နိုင်နိုင် ထွတ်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  သိမြင် တော် မူ သော ဗုဒ္ဓာ ဘာလဲ တော့ ဗုဒ္ဓာ ဗုဒ္ဓော ဗောဓိယံ ဗုဒ္ဓ ဗုဒ္ဓတိတိ ဗုဒ္ဓော လို့ ဆိုတဲ့ အတိုင်း အဲ့တော့ ယောဂီတို့ ဘုံကြီးတို့ ကိုးကွယ် စိတ်ကပ် တော် မူ တဲ့ မြတ်စွာဘုရား သည် သစ္စာ 4 ပါး မြတ် တရား ကို ထွတ်ထွတ် သိမြင် တော် မူ သော ကြောင့် ဘုဒ္ဓလို့အမည်ရအဲ့တော့လောကကြီးမှာသူဖျားငါဖျားသူဖျားငါဖျားဟိုဖျားရှင်ကိုတော့မြတ်ယောဂီတို့ဘုံဘုံတို့ရဲ့မြတ်ဗုဒ္ဓအရှင်တော်မြတ်ဖျားမပွင့်ခင်ကတည်းကမက္ကလိဂေါတလအဇိတကေတကမလသင်္စီပုရဏကတ္တပနိဂန္ဓနာတာဗုဒ္ဓသင်္စေယဗေလတ္တဗုဒ္ဓဆိုတဲ့ဒီဒိဋ္ဌိဆရာကြီး၆ယောက်ကဒါသူတို့ကသူတို့ဖျားဆိုပြီးတော့မှမတလို့နေကြတာပဲ သူဆရာနဲ့သူတကသူဆရာနဲ့သူတကပေါ့ဗျာအာသူစပွန်ဆာနဲ့သူပဲတလို့ပဲနဲ့ဒါသူဖျားငါဖျားနဲ့တို့လုံနေကြတာပဲလုံနေကြနောက်တော့ယောဂီတို့ဘုံဘုံတို့ကိုးကွယ်တဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးပွင့်တော်မူလာတယ်အဲ့တော့ယောဂီတို့ဘုံဘုံတို့ကိုးကွယ်တဲ့မြတ်စွာဘုရားကဘာအသိပွင့်တာပါလဲမြတ်စွာဘုရားအဲ့တော့သစ္စာသိမြင်တော်မူတဲ့နေရာမှာသူပြောလူပြောနဲ့သိတာလားကိုယ်ပိုင်ဉာဏ်နဲ့သ
ဟိုဘုရားအလောင်းတော်မွေးတော့ငါယောဂီတို့ဖုံဖုံတို့လို့အတူတူပဲပုတ္တုဇဉ်ဖြစ်နေမွေးတာပါဘာဖြစ်နေမွေးတာလဲပုတ္တုဇဉ်ဖြစ်နေမွေးတယ်ဆိုတာသူတော်ကောင်းတို့ဖုံဖုံတို့လို့ပါပဲပုတ္တုဇဉ်ဆိုတာကဘာလို့ကိလေသာတို့နဲ့အမြဲမပြတ်ဆက်ဆံ၍နေတော့ကြောင့်ပုတ္တုဇဉ်အကဲ ကက်ခတ်ချီလေးယောဂီတို့ဘုန်းကြီးတို့အဲ့ဒါယောဂီတို့ဘုန်းဘုန်းတို့မှာတဏှေကုံတဏှေကံလောဘခိုင်းတဲ့အလုပ်တွေဒေါသခိုင်းတဲ့အလုပ်တွေမာနခိုင်းတဲ့အလုပ်တွေဒိဋ္ဌိခိုင်းတဲ့အလုပ်တွေအိတ္တာမစ္စရိယခိုင်းတဲ့အလုပ်တွေတွေ့ကြည့်လိုက်တဏှေတဏှေဒီကိလေသာဒီအကုသို့ဒီတရားတွေခိုင်းတဲ့အလုပ်တွေနဲ့ကြည့်လုံနေကြတာဟုတ်ကဲ့လား ตระเนี่ยปัญญาก็ไข่เนี่ยขันธ์ญาณย่อวิปัตตนาอลุก็ลุบแต่ปกกว่าอตอเน้บาดิมะเน้ล่ะเน้ล่ะเพราะฉะนั้นตะนี้ตะนี้โยคีตระปัญญาแม้กินไข่ได้อลุลุบตาเนี่ยเอกิเลสตาไข่ได้อลุลุบตาเบลูก็ไม่อ่ะหรอกไม่ได้ครับอะแล้วกิเลสตาไข่ได้อลุเนี่ยเป็นเปียวมวยพี่หนีต่อจ้องบาลุขอล่ะเลยปุรุษเซนบาลุขอล่ะเลย ผมมุ่งเปลี่ยนน่ะตะบองก็ป้องเห็นล่ะญาณเนี่ยชินก็ชินเห็นล่ะถ้าชาได้ปุ๋ยได้ยุ่งเนี่ยกันเนี่ยสรุปอะล้อบะไข่เนี่ยหลุดเลยถ้าย้ายจะสู่จะเสจะออจะเฮจะหนีตวนจะงูจะยีจะวิปัญญะปุคคะจะไต่ไข่จะโธตะไข่เนี่ยหลุดเลยงาหลุกองบามัดหลุดงาหลุกองมาบามัดหลุดโหสรุปว่ามานะไข่เนี่ยหลุดบ่ถ้างาชามางาตั้วมางาเปาะมางาสู่มางายอมมางาเวมา เนี่ยกันตะงาเรงานี่ล่ะดิฏฐิไข่เนี่ยอลุติบ่ถ้าเป็นโยคีโหมาตะนิกงตะนิกะบดุไข่เนี่ยอลุติเนี่ยเฉิงกงนะแหละอืออะไรจองเลยบาลุขอราแหละโอ้บาเป็นโลปุตุเซนปุตุเซนปุตุเซนโลပြောတာแหละกิเลสตาไข่เนี่ยอลุติเนี่ยเฉิงนี่กงนี่โลใช่มั้ยล่ะตะนิเปียกิเลสตาโดเนี่ยอแหมมะเปียสัสสัญ่ฤณีดอจองปุตุเซน
ဖုံးပြောရှင်းခွင့်ချင်းလားနားကိုလေရလားဒါဖြင့်တို့တော်ကောင်းနေအားလုံးကအရိယာဒီလာပုဒုဇင်းနေလားပုဒုဇင်းနေအဲ့တော့တို့ဘုရားအလောင်းတော်မွေးလာတော့ကလည်းပုဒုဇင်းရောက်တော့ဘုန်းကြီးတို့လိုပဲပုဒုဇင်ပြည့်နေမွေးလာတယ်ခိုင်တော့တော့ကဲပါရမီတော်နှုတ်ပင်ဇော်၍ရောက်တော်မူကြီးရောက်တော်မူကဲလေးပြည့်တတ်တော်၂၉နှစ်ကြာတော့တော်ထွက်တယ်နော်အဲ့တော့35ငါးနှစ်ကြာတော့ကြည်စံ ခန္ဓာပေါ်ညာရောက်ပြီးတော့မှတစ္စာသိမြင်ပြီးတော့တော်တယ်သွားနေုံနဲ့တစ္စာသိတယ်တို့သွားယူလို့မရအောင်နော်အဲ့တော့တော်တယ်ရောက်တော့လဲခန္ဓာပေါ်ဘာရောက်အောင်လို့ကဲဘုရားရှင်ကိုတော်မြတ်အလောင်းတော်မှာလဲပဲခန္ဓာပဏပါကဲယောဂီတို့ဘုံဘုံတို့အခုတရားတရားနာနေတဲ့သူတော်ကောင်းတွေမှာလဲခန္ဓာပဏပါဟေးခန္ဓာ၅ပါးအချင်းချင်းလိုက်တော့ဘာနဲ့ပါလဲ ဟာယုတ်စရာတခြားလားဖောက်ပြန်လာလားဟဲ့။ဟောဖောက်ပြန်နေဆိုတာယောဂရုရဲ့တရားနာခါစားကမကျင်ဘူး။နောက်တော့ကျင်းလာတယ်ဘာဖြစ်တာလဲ။ဦးတရားနာခါစားကမအောင်ဘူး။နောက်တော့အောင်းလာတယ်ဘာဖြစ်လာလဲ။နားလာတယ်။ကျင်းလာတယ်။ဦးလာတယ်။အေးလာတယ်။ လှုပ်လာတယ်ညောင်းလာတယ်နောက်ကျော်လေးတက်လာတယ်ခေါင်းလေးကိုက်လာတယ်ဒူးခေါင်းလေးနားလာတယ်ခါးလေးနားလာတယ်မောလာတယ်ဒါပြန်အဲ့ဒီဖောက်ပြန်တဲ့သဘောလေးတွေကတောမှာတိုင်မှာအိမ်မှာပေါ်လာခန္ဓာထဲပေါ်လာဒါပြန်ဖောက်ပြန်လို့ဘာတရား ယုတ်တရားမှတ်တာမှတ်တာနောက်ကယောဂီတို့ရေဖောက်ပြန်လို့ဘာတရားဖောက်ပြန်ပါဗျာဖောက်ပြန်မှန်သိလိုက်တာကဖောက်ပြန်တာကဖောက်ပြန်မှန်သိလိုက်တာကဟိုတာပြီးအခုယောက်ျားမိတ်မပုဂ္ဂိုလ်တတ္တဝါတွေတရားနာနေတာလားယုံနဲ့နန်းလားအော်အာလုံးတူတော်ကောင်းတို့ရေနိဗ္ဗာန်ကိုမြင်ခြင်းနဲ့ရပ်ပြစ်ရှိပါလက်ကလွတ်ခြင်းနဲ့ဆိုနမတ္တိယုံနံတိအောင်လို့ ဘာတိအောင်လို့ယုံနံသိခြင်းသည်အဲ့ဒီရပ်ပြစ်ရှင်မှာလက်ကလွတ်ပွရတဲ့အခြေခံအကြောင်းတရားပဲလို့မှတ်ပါရပ်ပြစ်ရှင်မှာတို့ရဲ့အပိဓာလွတ်ရခြင်းဟာသိရသည်ဘာပါလဲနိဗ္ဗာန်ဘာပါလဲဒါဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းနဲ့ဆိုယုံနံကိုအရင်သိဖို့မလိုဘူးလားယုတ်တန်နန္တန်ကြားရရင်နိဗ္ဗာန်နဲ့နီးလာပြီယုတ်တန်နန္တန်ကြားရရင် ကိုင်းဘုန်းကြီးတို့ပသိင်နဲ့မှာရှိနေတဲ့ချောင်းသာပေါ့နော်အဲ့တော့ချောင်းသာဒီထဲမှာရောက်ဘူးတဲ့ပုဂ္ဂိုလ်တွေလည်းအများကြီးပါနိုင်တယ်မရောက်ဘူးတဲ့ပုဂ္ဂိုလ်တွေလည်းပါနိုင်တာပဲဟလားကိုင်းဘုန်းကြီးတို့ပသိင်ကနေပြီးတော့မှထွက်သွားချောင်းသာလမ်းကရောက်ချောင်းသာနဲ့တွားတဲ့အခါကျတော့၆ရွာလိုပါလို့ကြော်သွားပြီပေါ့ဗျာကြော်သွားတဲ့အခါကျတော့တောင်တန်းကြီးတွေကလည်းကာယံစီးတာတောင်တောင်တောင်
ောင်တန်းနေတက်နေတဲ့အချိန်မှာဝပင်လေကူလည်းမမြင်ရသေးဘူး။ဒါပေမဲ့ရေလိုက်နိုင်တော့ဝုန်းကနေဝုန်းကနေဝုန်းဝုန်းနဲ့စသည်ဖြင့်လိုင်းတန်လေတန်ကြားနေရပြီ။ပင်လေကြီးတော့မမြင်ရသေးဘူး။လိုင်းတန်လေတန်တော့အာဒါဖြင့်လိုင်းတန်လေတန်ကြားရပြီဆိုတော့ကပင်လေနဲ့တော့အဲလိုင်းတန်လေတန်ကြားလိုက်ကြတဲ့ကပင်လေနဲ့တော့ဒီတိုင်းမဲ့ယောဂိတို့ရဲ့ယောဂိတို့ယုတ်တန်နန္တန်ပရမတ်တန်ဖြစ်တန်ပြတ်တန်ဝိပဿနာအတန်လေးကြားလိုက်ပြီဆိုရင်တော့ရပ်ပြည့်ရှစ်ပါးတို့ရဲ့လွတ်ရာငြိမ်းရာသိမ့်ရာပြတဲ့နိဗ္ဗာန်နဲ့နိဗ္ဗာန်နိဗ္ဗာန်လို့သာဆုံးပြလိုက်တော့ရှင်ကရှင်လားဟေ့အဲ့ဒါကြောင့်ယုတ်တန်နန္တန်ပရမတ်တန်ဒါကြောင့်သာသနာတဝက်ဓမ္မစေတဲ့ဝိမု ക്തി တပတ်ပြန်ပရမတ်တန်ကြားရစမြဲဟုတ်ပါလားဟေ့ဒီအချိန်ဒီနေရာဒီအချိန်ဒီကာလဟာယောဂီတို့ဖုံဖုံတို့အတွက်ကတော့အကောင်းဆုံးသောအချိန်အကောင်းဆုံးသောကာလဘာဖြစ်လို့လဲဆိုတော့ယောဂီတို့မှာယုတ်တန်နန္တန်နေမကြရဘူးလားဝိမတ်တနာတရားတစ္ဆာတရားခန္ဓာဉာဏ်တရားတွေတို့မြန်မာနိုင်ငံမှာကြွယ်ပါလားဟေ့
Adi abidma teyari go kagwa tene sao sao hobo nyobya soma me Isiya gong tamah gong niya le dut nyomane nga ma dune di amyaji bishula shila Adari go ka yogiru te bongkan parami temyube luma meno Hita jamalu yogtan nantan chale neitman na mawiro dhulube Hobalai Gata jamalu teya nachina ga na Teya thainanira ga Tumo ngap teya nara ถ้าเป็นเตียลินนานี่เนี่ยนานเนี่ยทงเนี่ยจิงเนี่ยไก่เนี่ยเคงเนี่ยยาเนี่ยอ่องเนี่ยปุกเนี่ยอีกเนี่ยลูกเนี่ยยิงเนี่ยต้องเนี่ยดึงเนี่ยปอดว่าล่ะอะไรบาเพ็ดด่าเลยอะไรบ่เปลี่ยนเนี่ยตะบอลิดิก็ต้อมมาไต่มาไอ้มาธรรมะยงติสสัญญายงธรรมะเบิ่มมานํามาปอดาล่ะขันนาเด้อปอดาล่ะไก่ปอลาไปสู่อะไรบาเพ็ดด่าโหลเยเยเปียวเอานาลิปอลายินแลนานาลิปอลายินแล จินาลิปอลายินแลปูราลิปอลายินแลอ๋อผ่องเปลี่ยนนากายอกผ่องเปลี่ยนมันตีไล่ดากาผ่องเปลี่ยนนากาผ่องเปลี่ยนมันตีไล่ดากาไก่อัจฉิจุละดอบาเนบาโอ้พะยาอะล้องดอเตตตะมินายะขันนามาแลเวขันนาปะนะบาไก่อัจฉิจุละดอบาเนบาโอ้โยคิโดปะมุนอกุเตยาฮอเตยานันนี่ละปกุริมาแลขันนาปะนะบาไก่ ไก่อัจฉิจุละดอบาเนบาโนมชุมชัยเปตยานานนี่ล่ะสุชัยเนี่ยล่ะเอวิปัตตนาอสอานาปานาเฮ้วิปัตตนาอสพะยาอสุสุละมะลွတ်ตะเตยานอเอ้โตพะยาอะล้องดอเตตตะมินนาภาวนากรรมฐานสีเปญเนาะปฐมอุโสตมาริสติจองเนี่ยแหละเบกาสอ่ะเราอานาปานาเบกาสอ่ะเราเฮ้เฮ้ดาจองมุอานาปานะซอถั่วลินเนี่ยเวนเลยอานาปานะซอบาละเฮ้ ကိုင်းနာရှူတော့ငါရှူတဲ့သဘောလေးရှိသေးလားရှိပါဘူးဗျာဒါပေမဲ့သွားပြီတော့ဟိုးဒါပြီအခုတရားနာနေကြတဲ့ဒုပရိသတ်တွေမှာမရှူမဆိုင်ပဲတရားနာနေတာလားရှူဆိုင်နေလားရှိပါဘူးဗျာဟောဒါကြောင့်မလို့ရှူတော့ငါဖြေရှူလို့ပြီးတော့ဆိုင်နေတော့ငါရှိလို့ပြီးတော့ဟောပြီးရောရှူနေတော့ငါရှူလို့ပြီးတော့ ใช่หรือไม่ใช่หรือเปล่าถ้าเป็นชูราชูมันตีอภิโกตีดามุลุตมะทะเฮ้ยชูราชูมันตีอภิโกตีดามุลุใครชูรุเล่ปิดตัวแล้วชูเล่ตะโบเลยสิดีล่ะบาเพ็ดตัวไปโดเฮ้อ๋อเป็ดตัวละเลยตีไล่รู้สิอะห่าบ่าตรงวิปัสสนาถ้าเป็นชูราชูมันตีอภิโกตีดามุลุตมะทะชูรุเล่ปิดตัวชูเล่ตะโบเลยสิดีล่ะบาเพ็ดตัวไปโด อะไรลูกอ๋อไม่ชิดอบาลาลูกชุไลลูกสิวิปัสสนาอิทธาเบกวะอริยตาวะกอวิรณายาปิสัยตาตะเมนปิรูปาตะเมนปิอนิจจานุปัตติอนิจจะตัญญะอนิจจะปริตังเวทีตตะตันตมิตังอภอเกณฑ์นั้นสิตันตาอธิมังสามานอเปญญายาปริโยคามานอตออะตวะนังกะยาอนาตวันสิตาวิมุฏฐิปัญญาวิมุฏฐิไดฐิวะตัมเมปวะเตติปาลี အဲ့တော့မြန်မာလူပြန်တဲ့အခါကျတော့ချက်သားချက်သမီးတို့တဲ့ချက်သားချက်သမီးတို့ရဲ့ခန္ဓာကိုယ်မှာဗေဒမာလေးပဲပေါ်လာပေါ်လာပေါ့ကွင်းတဲ့ရုပ်စွာအောင်ရှူတဲ့သဘောလေးကလည်းရှူလို့ပြီးတော့ရှိသေးလားရှိပါဘူးအဲ့တော့မရှိတော့တာကိုအနေစာလို့ရှူအနေစာလို့မှန်အနေစာလို့သိပြောပါနဲ့လဲအနေစာလို့ရှူအနေစာလို့သိအနေစာလို့သိအဲ့ဒါနှစ်ရက်နှစ်လထောင်960မှာ เจตุชิมกุสรบายจัจจานนะฮ้อจากระหมู่เลยหลุมะมะเนาะเอพะยาชิโกรมญาติอิงกุฏฐุปาลีดอกะฮ้อกะดาโกอเนสานุปาติอเนสาติญญีอเนสาปริตังเวทีตตตันตมิตังอาภอกไกนังสีตัตตะอติมุสสามะเนาะปัญญายาปริโยคะมะเนาะไอ้พะยาฮ้อปาลีดอกอิงกุฏฐุปาลีดอกอยู่ก็อยู่ปิ๊ดสรบายจีกะอเนสาโลชุอเนสาโลมั่นอเนสาโลติ ถ้าอย่างยกตัวมาจริงๆไม่ใช่หรอกล่ะไม่ใช่หรอกล่ะจารุงาผิดตาเฮ้ยจารุงาผิดตากูจาได้ตัวเลยสิดีล่ะไม่ใช่หรอกล่ะครับอ่ะเป็ดตัวราดิอเนสาเป็ดตัวราดิไม่ใช่ครับไม่ใช่ครับไม่ใช่ครับอะแล้วอเนสาเนี่ยเมฆาเปล่ามาได้แล้ว Ashuganga anesa, ashunyanga mega. Ashuganga
ရှုတဲ့ညာကအလုံးသဘောပေါက်ရဲ့လားအေးရှုလို့လဲသုံးသားရောမရှိတော့ပါလားသုံးပြမယ်နော်ဓမ္မကြီးဓမ္မကြီးယောဂီတို့ဓမ္မကြီးမှာမရှိတော့ပါလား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 အော်တို့သုံးပြမယ်နော်ဝင်လေလေးလဲသုံးသားရောအော်မရှိတော့ပါလားထွက်လေသုံးသားရောမရှိတော့ပါလားသုံးပြမယ်နော်ဝင်လေတိယုံထွက်လေတိယုံကတမထာဝင်လေလေးစုံသွားလို့မရှိတော့ပါလားထွက်လေစုံသွားလို့မရှိတော့ပါလားလို့ဆုံးမြတ်ချက်ချနိုင်အရာပါတော့တမထာနဲ့ဟိုပို့လို့တော့နိဗ္ဗာန်နဲ့နှီးသွားရောပို့လို့တော့နိဗ္ဗာန်နဲ့နှီးသွားပါရောလားဗျာရေနဲ့သာမတွေ့ရသလားယောဂီတို့တောင်ကန်းလည်းမြင်နေရပြီလှိုင်းလုံးတွေကိုလည်းမြင်နေရပြီလိုင်းတန်လည်းကြားရပြီမြင်လည်းမြင်နေရပြီရှင်းမလားတော့ဖြစ်ပျက်ကိုမြင်ပြီဆိုတဲ့ကနိဗ္ဗာန်နဲ့တော်တော်ကိုနှီးသွားပြီဖြစ်ပျက်ကိုမြင်ပြီဆိုတဲ့ကဒါကြောင့်ယောဂီတို့ကြီးဘုရားရှင်ကိုရောမြတ်ကြီးကယောဇာဝတ္တတ္တံဇီဝေအပ္ပတာဥဒယဝယံဧကဟံဇီဝိတံတယောပတ္တတောဥဒယဝယံယောဇာအခြင်းပုဂ္ဂိုလ်တီကဩရိယဝယံယုတ်နတ္တနပနောယဖြစ်ခြင်းပြည့်ခြင်းသဘောတရားတွေကိုအာပါဒအပ္ပတံတော့ညံပြည့်ထင်ထင်မသိမမြင်ပါပဲလျက်ဝတ္တာတ္တနပောင်းတရားကာလကြောင်းအောင်စေစည်းဝေးရာအကေ၍အသက်ရှင်ရနေရပေမဲ့လည်းပဲနတ်တိရောမမြတ်ပါဖြစ်ပြက်မမြင်မဲနဲ့အသက်တရားရှင်ရပေမဲ့မမြတ်ဘူးတဲ့မမြတ်ရင်ရုပ်တော်သူပေါ့ဗျာမမြတ်ရင်ပါလဲဟေးဧကဟံဇိဝိတံတိယောပတ္တတောဥဒယဝယံဥဒယဝယံယုတ်နတ္တနပင်တို့ရဲ့ပြည့်ချင်းပြည့်ချင်းသဘောတရားတွေကိုပါတာပတ္တတောညာပြင့်တင်တင်သိမြင်တဲ့ပုဂ္ဂိုလ်ဤဧကဟံတဏိတယေတဏံနဲ့မြအသက်ရှိ၍နေရာချင်းကသာလည်းယင်တိယောမြတ်ပါသည်ဤတဲ့ဟောဖြစ်ပြက်မနဲ့ gain ပြီးတော့တစ်စက္ကန့်လေးပဲအသက်ရှိရှိတမနစ်ပဲအသက်ရှိရှိတဏှာကြီးပဲအသက်ရှိရှိတရက်ပဲအသက်ရှိရှိဖြစ်ပြက်မြင်ပြီးတော့အသက်ရှိရာမြတ်သောပုဂ္ဂိုလ်တဲ့ဘာပုဂ္ဂိုလ်လဲမြတ်သောပုဂ္ဂိုလ်ဒါပြင်ယောဂီတို့ကအခုလိုဖြစ်ပြက်တွေသင်ပေးနေတာရုပ်သောသူတွေဖြစ်စေခြင်းလို့လားမြတ်သောသူတွေဖြစ်စေခြင်းလို့လားမြတ်သောသူတွေဖြစ်စေခြင်းလို့ပါနောက်ကယောဂီတွေအာလုံးသဘောပေါက်ရလားအေးဒါကြောင့်အလုံးမိပညီကုံမန္တမဆွေတော်မြို့တော်များအေးဒီကတင်ပေးလိုက်တာလေးတွေအိမ်ရောက်တဲ့အခါကျတော့ဝင်လေလေးဆုံးသွားရင်လည်းမရှိတော့ပါလားထွက်လေလေးဆုံးသွားရင်မရှိတော့ပါဘူးဓမ္မကြီးရှုနေလိုက်ဓမ္မမမရှိတော့ပါလားမရှိတော့ပါလားဝင်လေလေးဆုံးသွားရင်မရှိတော့ပါလားထွက်လေလေးဆုံးသွားရင်မရှိတော့ပါလားမှန်မှန်ရှုမှန်မှန်ရှာဝင်လေတိယုံထွက်လေတိယုံကတမထာဝင်လေလေးဆုံးသွားလို့မရှိတော့ပါလားလို့ဆုံးပြနိုင်တာကထွက်လေလေးဆုံးသွားလို့မရှိတော့ပါလားလို့ဆုံးမချက်ချနိုင်တာကအာသတော်ပေါ့ရဲ့လားကဲဒီမှာကျွမ်းမကြလိုက်ဘူးလားမကြလိုက်ဘူးလားဟောကြားလိုက်တာကဖြင့်အဲ့ကြားတယ်ဘောလို့မရှိတော့တာကဖြင့်အဲ့တော့ဟုတ်လားကြားလိုက်တယ်ဩကြားစိတ်ကလေးပါလားလို့သိလိုက်ရင်တမထာဩကြားစိတ်မရှိတော့ပါလားလို့ဆုံးမချက်ချနိုင်ရင်ဝိပဒနာတမထာနဲ့အာရတော်ပေါ့ရလားညနေရှင်ခွင့်ရှင်လားအဲ့တော့ဖះရှင်ရဲ့တဏ္ဏမှာရှိနေတာကလည်းပဲဩခန္ဓာဆိုပြီးညနေကြည့်လိုက်တော့တခြားတွေ့ရလားဖြစ်ပြက်လားဖြစ်ပြက်ပါဘုရားဖြစ်ပြက်ကဘာသစ္စာသီရဉာဏ်ကသေသွားတဲ့အာတဝတရား၄ပါးတွေကသမုဒိယသစ္စာသမုဒိယတို့ရဲ့ချုပ်ရညဉ့်ရသိဉ္ဟကသစ္စာဘယ်နှချက်အဲ့မသစ္စာ၄ချက်စိုက်ပြီးတော့မှဗုဒ္ဓဆိုတဲ့ဘွဲ့စတည်ရတာပေါ့ဒါဖြင့်ဘုရားရှိခိုးတော်မြတ်ဘုရားဖြစ်တော်မူရတာဒီဘာတိလို့ပါလဲသစ္စာတိလို့ပါသစ္စာတိတယ်ဆိုတာဆူတောင်းတဲ့တိတာလားမှန်ပါဘူးပါရမီပြည့်လို့တိတာလားမှန်ပါဘူးဟောခန္ဓာပေါ့ဘာရောက်အောင်လုပ်လို့ရှင်းမရှင်းလားဒီယောဂီတို့မှလည်းပါရမီထိုက်သည့်အားလုံးဆိုရှိသောကြောင့်ဒီကနေ့ဘာတရားနဲ့လာတွေ့ဟုတ်ကိုယ်တိုင်းလက်ခန္ဓာပေါ်ဗာရအောင်လို့မဆရာကောင်းတမန်ကောင်းတယ်လည်းမကြုံဘူးလားဖ
ဘုရားစစ်ဘုရားမှန်တရားစစ်တရားမှန်သံဃာစစ်သံဃာမှန်သံဃာရဏနဲ့မကြုံအောင်လားဟဲ့အဲ့ဒါယောဂီတို့မှာပါရမီရှိလို့ပေါ့ဟာရှိလို့လဲဟေးပြည့်ပြီးသားပါရမီရှိတယ်လို့ဖြည့်ရမယ်ပါရမီလဲဒါကြောင့်မလို့ဖြည့်ပြတ်မဲ့ကဲ့အောင်ကြိုးစားနေတာဟေးဘာလုပ်နေတာလဲမေးတော့ပါရမီဖြည့်နေတာဘာလုပ်တာလဲအလုံးသူတော်ကောင်းတို့ညတိုင်းညတိုင်းတရားတွေနာကြားနေကြတာဘာလို့နေကြရတော့ဘာဖြစ်ရတာဟိုဒါနာကောင်းမှုလုပ်နေကြတာကောဘာဖြစ်ရတာဟိုသီလကောင်းမှုလုပ်နေကြတာကောဘာဖြစ်ရတာတမရကောင်းမှုပွားနေကြတာကောဘာဖြစ်ရတာဟောပရိဒတ်လုပ်ငန်းတွေဆောင်ရွက်နေကြတာကောဘာဖြစ်ရတာကိုယ်တိုင်ခန္ဓာဉာဏ်ကြောင့်ဖြစ်ပျက်မဲ့ကြိုက်တဲ့ဝိပဿနာတို့လုပ်နေတာကောဘာဖြစ်ရတာရှင်းကောင်းရှင်းရလားအားလုံးသဘောပေါက်လားဟဲ့အာဒါကြောင့်ပါရမီဆိုတာဖြည့်စည်းတာပါရမီဆိုတာဘုဒ္ဓနာလည်းမလုပ်သီလလည်းမစောက်ဒီတမရလည်းပွားစေကောင်းနှကောင်းလည်းမရှိခန္ဓာဉာဏ်ရောက်ဝိပဿနာဘာအလုံးမှမလုပ်တဲ့ပုဂ္ဂိုလ်ဘာပါရမီမှမရှိဘူးဘာအလုံးမှမလုပ်တဲ့ပုဂ္ဂိုလ်အတွက်ဘာပါရမီမှမရှိတဲ့ပုဂ္ဂိုလ်အတွက်ဘာနိဗ္ဗာန်မှလည်းမရနိုင်ဘူးရနိုင်တဲ့အခွင့်အရေးတော့သူ့မှာရှိအောင်မလားဒါဖြင့်ဘုရားရှင်ကိုရောင်မြတ်ကြီးကလောကအလယ်မှာဗုဒ္ဓဖြစ်နေပွင့်တော်မူပြီတစ္ဆာတရားတွေဟောပြီဆိုကြပါစို့ဟာယောဂီတို့ဘုန်းကြီးတို့ကလည်းအခုလိုကြမ်းမရေးကောင်းနေတဲ့အချိန်သွားနိုင်လာနိုင်တဲ့အချိန်ဟိုဒီတရားတွေနာကောင်းမှမသိပွားများကောင်းမှမသိအာထုကောင်းမှမသိတာရေးတမရေးစီဝါရေးနိုင်ငံရေးလူမှုရေးအဲ့ဒီအရေးတကအရေးတွေနဲ့ယောဂီတို့ဘုန်းကြီးတို့ကအချိန်လေးကုန်နေရောအဲ့တော့အချိန်လေးကုန်သွားတဲ့အခါကျတော့ဟိုခန္ဓာကြီးကဒီတိုင်းနေမှာမဟုတ်ဘူးဗျာအချိန်တိုင်းရမသေးဘဲနေမှာလားသေမှာလားသေပါဘူးဗျာသေမနော်အသေးကနေကြတဲ့အခါကျတော့ကိုင်ယောဂဝေဒနာတွေကနှိမ့်ဆက်ပြီဗျာနှိမ့်ဆက်တော့ငိုတဲ့ကလည်းဒီလိုတရားကမနာထားဘူးလေမနာတာတော့ခန္ဓာမှန်ကောက်သူသိမလားဝေဒနာလူကောသိမလားနှိမ့်ဆက်ပြန်ပြီလူကောသိမလားမသိတဲ့အခါကျဝေဒနာတွေကနှိမ့်ဆက်လေးလေးသူ့မှာဒေါသဖြစ်လေးလေးဝေဒနာကနှိမ့်ဆက်လေးလေးဟုတ်တာပြီ तू ဘာနဲ့တည်တော့မှာလဲကဲဒေါသနဲ့တည်ရင်ငရဲဒေါသနဲ့တည်ရင်ကဲဖယားရှင်ကိုရောင်မြတ်ကျလောကအလယ်ပွင့်ပြီဗျာသစ္စာတရားတွေနာဟောနေပြီဗျာသစ္စာတရားဆိုဘယ်ယောက်ကြောင့်တရားတော့ကဲယောဂီတို့ဘုန်းကြီးတို့ကငရဲကြနေပြီတဲ့ဟဲ့ယောဂီတို့ဘုန်းကြီးတို့ငရဲကြနေပြီတဲ့ကဲဒီတရားတွေနာရအောင်မလားနာရအောင်မလားဖះကလောကလည်းပွင့်နေပြီကိုကငရဲကြနေဖះဖုခွင့်ရအောင်မလားဖះကသစ္စာတရားတွေဟောနေပြီကိုကငရဲကြနေဒီတရားတွေကိုနိုင်အောင်မလားပါပြီဟမ်ဒီသစ္စာတရားခန္ဓာကြောင့်ဝိပဿနာတရားတွေနာကွက်မရတဲ့ဆိုတော့တွေးကြည့်လိုက်လေအဲ့တော့ငရဲကြနေတဲ့တတ္တဝါတွေမှာမဉဏ်ပညာနိဗ္ဗာန်ရမယ်အခွင့်အရေးတွေဘာဖြစ်နေပြီတော့အဲ့တော့ဆုံးရှုံးနေတဲ့ပုဂ္ဂိုလ်မလို့ဗါတဲ့တော့ရာပြေနမတ္တဗျာရှင်ကောင်းရှင်လားအလုံးသဘောပေါက်ရဲ့လားဟဲ့ကဲအင်းထောင်နှန်းကတအိမ်ဦးနဲ့ကျမ်းပြင်ရှိနေတဲ့ပုံကိုယ်တွေတွေ့ကြည့်အော်အပြင်မှာတရားပွဲတွေချိန်ချိန်သဲများကျင်းမပြုလုပ်နေကြရတယ်ဟာသစ္စာတရားခန္ဓာကြောင့်ဝိပဿနာတရားတွေကိုလွတ်လွတ်လပ်လပ်အပွားများအထောက်ကြရတယ်ဟောမကောင်းမှုဒုစရိုက်ဒုရာစုနဲ့နိုင်ငံတော်ကဥပဒေနဲ့မညံ့ညွတ်လို့ကိုင်ဖမ်းချုပ်ထောင်သွင်းအကျဉ်းချအနှိမ့်ဆက်ခံရတဲ့ပုံကိုယ်တွေကိုင်ထောင်ထဲရောက်နေတဲ့ပုံကိုယ်တွေကဒီတရားတွေနာခွင့်ရသေးရဲ့လားလွတ်လွတ်လပ်လပ်တရားအထုတ်ခွင့်ရသေးရဲ့လားဟဲ့ဒါမဉဏ်ပညာနိဗ္ဗာန်ရမယ်အခွင့်အရေးတွေဘာဖြစ်နေပြီတော့အဲ့ဒီသုံးရှုံးနေလို့ဗါတဲ့တော့ဒါကြောင့်ဗကတိငရဲနဲ့လူငရဲတဲ့ပြောပါလေဟိုငရဲကြီးရှစ်သက်မှကြာနေတဲ့တတ္တဝါတို့ကဗကတိငရဲလို့ခေါ်တယ်ဗျလူလောကမှာထောင်သွင်းအချင်းချအနှိမ့်ဆက်ခံရတဲ့ပုံကိုကြတော့လူငရဲဘာငရဲလဲဟဲ့တို့ကြဗကတိငရဲနဲ့ဗကတိငရဲနဲ့ငရဲရောက်ပြီဆိုကြတဲ့ကတွေးကြည့်ဗျာဒီတရားတွေနာခွင့်ရအောင်မလားပွားများအတုခွင့်ရအောင်မလားမရရင်မညံပုံညာနိဗ္ဗာန်ရမှာအခွင့်အရေးတွေဘာဖြစ်ပြီးတော့အဲဆုံးရှုံးနေလို့ဗါတဲ့တော့ရပ်ပြီရှင်းလားဘောပါပြီနော်အဲတကဖះရှင်ကိုတော်မြတ်သူကလည်းနေတော့ကတော့ပေါ့ပြက်ပြက်နဲ့ဖះအာယုံတရားဘာတကူမှမရှိဘူးတရားနာကောင်းမှမသိတရားအတော်ကောင်းမှမသိပြောတော့ဗုဒ္ဓဘာသာဆိုရင်ဖះသွားចောင်းတက်လေးတော့ရောက်တော့ရောက်ပါတဲ့
ဟုတ်လားဟေးအဲ့ဒါဘယ်နည်းရောက်လို့ဥပုံနဲ့မဝင်ငါကျွတ်တယ်ဆိုလို့ရောက်တယ်အဲ့ဒါမျိုးတွေဟိုဗျာဟာဖះမရောက်ဘူးလားရောက်တယ်ဖះပွဲရှိတယ်ဆိုလို့ရောက်တာလေဟဲဒါမျိုးတွေပေါ့အပြော်အပအမော်အကျွမ်းနဲ့ရောက်တာတကယ်တရားနာကြည့်လို့တကယ်တရားအတုကျင်လို့တကယ်ဒီသူတော်ကောင်းတို့လို့ရောက်တာမျိုးမဟုတ်ဘူးအဲ့တော့အပြော်အပအမော်အကျွမ်းအတော့စားအမှုယူဒိုင်းနဲ့လာတာပဲဟိုကထိန်တင်လာတော့မှကထိန်ခဲ့ကထိန်တင်ငန်းကိုအကြောင်းပြုတော့မှဟိုအကြောင်းကထိန်သွားခင်မယ်ဒီအကြောင်းကထိန်သွားခင်မယ်အဲ့ဒါအနေသွားခင်းတဲ့ဟာဆိုပိုတော်သတိထားရတယ်ဗျာအဲ့ဒါသွားလိုက်တာလူ200 300နဲ့ဟမ်လူတာကနဲနဲ့300ဖြုံတာကများများအတေချာတဲ့ကနေပြီးတော့လူ200 300တော့ရေသက်ချက်ကတည်းကလူ15ယောက်ကမနေစုနေရတယ်ကဲ channel လေးကသူဒေတန္တရအပျော်အပအမော်အကျွအတော့စားအမွေးနဲ့ညဖဲရိုက်တာကပို့သေးမနှဲကိုထိနေရတယ်ဗျာအဲ့တော့ကထိန်ကိုအကြောင်းပြီးတော့ရက်တကရွာတကအကြောင်းတကလှည့်ပြီးတော့ဖဲရိုက်တဲ့တဲမှာတို့သူတော်ကောင်းတွေပါသေးလားမပါပါဘူးဗျာပါသေးလားဟဲ့လွတ်စေပါသေးလားမပါပါဘူးဟုတ်လားဟိုးရန်ကုန်မှာဘမလဲဟေးအမလေးရန်ကုန်ကကထိန်လှဲ့တယ်ဆိုရင်လည်းပရိသတ်ဘုန်းကြီးတွေဟာဟေးဟိုးရန်မဟုတ်ဘူးပရိသတ်ဘုန်းလှဲ့တာကဒါကွက်ကိုကုသိုလ်သင်္ကန်းလူမဲ့ကုသိုလ်လေးဟုတ်ပလားဟေးတောက်စားမူးရင်နေတာကအကုသိုလ်တောက်စားမူးရင်နေတာကမတာပုလဲမူကထိန်ပုလဲမူရှင်နှောင်းလဲလဲမူဟုတ်မလားဟေးဟာမြန်မာနေတကူလဲမူဟမ်တယုံနေတကူလဲရှမ်းနေတကူလဲဗမာနေတကူလဲအိုးမူလိုက်ပြီကြည့်လိုက်ဟင်တို့ဗမာဟေးတို့ဗမာတို့ဗမာဟေးတို့ဗမာတို့ဗမာမူဗမာမူတို့ဗမာမူဗမာမူဟမ်ဘာနေတကူကြီးရမမူဖို့လောက်စိတ်ကူးနေတာပဲကြာတော့လူတွေလဲပတ်စောက်လေးလုံးပုံပေါအောင်နေပြီပါပုံပေါ့ပါးစားလေးလုံးမို့သာတိလားမတိသေးချာမှတ်တာပုံပြက်ပန်းပြက်တဲ့ပါးစားလေးလုံးမှာဆိုမှဘာတော့ဟုတ်တယ်ပုံပြက်ပန်းပြက်ကိုဖြစ်နေပြီဟာတကယ်အလှကိုအချောင်းပြူတော့မှလုံလိုက်ရင်လေကုသိုလ်နဲ့အကုသိုလ်တခါလေအကုန်ရော့နှော့ပြီးတော့အဲ့ဒါကြောင့်ရှေးပညာရှိတွေပြောတာပေါ့ကုသိုလ်တပဲအဲအဲ့လောက်တိမှတော့ကိုယ့်ကိုတက်ဟောကြအတော်တတ်တဲ့လူတွေနော်အေးကုသိုလ်တွေပဲငရဲတပိတ်သားဗျအဲ့ဒါအလူမတက်မမြမြရှုံးပတ်တင်သိပွဲဟုတ်မလားအဲ့တော့ဘာသာတရားဘာအသိဉာဏ်မှမရှိဘူးမရှိတဲ့အခါကျတော့သေကနေကြတော့သာခင်သမိခင်ဆွေခင်မျိုးခင်ဟမ်ငါများသိဒီသားသမီးတွေဘယ်လိုများနေပါလိမ့်လာပြီဗျအဲ့တော့ခင်ရတန်းရမင်းရတန်းနဲ့ဘတ်ဆိုသေလဲသေရောဟာလောဘနဲ့သေပိတ်တာဟဲ့လောဘနဲ့သေကိုင်ဘုရားကသစ္စာတရားတွေဟောပြီဗျာဘုရားတပိသောသာဝကသံဃာတော်တွေကခန္ဓာဉာဏ်ရောဝိပဿနာတရားသစ္စာတရားတွေဟောပြီတဲ့ကိုင်ကိုကပိတ္တာဖြစ်နေပြီဒီတရားတွေနားရအောင်မလားမရတော့ဘူးဟောဒီတရားတွေနားခွင့်မရတော့ဒီသစ္စာတရားခန္ဓာဉာဏ်ဝိပဿနာတရားတွေကဘယ်ရောက်ကြောင်းတရားတွေတော့ဘာတာပြီအဲ့ဒီပိတ္တာတွေကနိဗ္ဗာန်ရမယ်အခွင့်အရေးတွေဘာဖြစ်နေပြီတော့အဆုံးရှုံးနေလို့ပါတဲ့တော့ဟိုးဒါကပဂတိပိတ်တာဟုတ်ဗျာဘာပိတ်တာလဲဟိုးလူပိတ်တာဆိုတာကရှိသေးတယ်ဗျာဟာဘယ်လိုလဲဗျာမနဲ့မိုးလင်းကနေမိုးချုပ်မိုးချုပ်ကနေမိုးလင်းမိုးလင်းကနေမိုးချုပ်မိုးချုပ်ကနေမိုးလင်းဟိုးအဲ့ရကနိုးတဲ့ကစီဝါရေးပဲစီဝါရေးစီဝါရေးပြီးစီဝါရေးစီဝါရေးတနေကုန်စီဝါရှာတာညရောက်တဲ့ခါကျစင်းအင်းနေချုပ်ရင်းမှန်းနဲ့ရေးမှန်းနဲ့မောတကွာအိပ်ပျော်သွားရောဟုတ်တော့တနေ့မနေ့ကျတော့ရှိစုမဲ့စုလေးလှန့်လော့စားတော့ဟာသွားကြမြမီရှာကြပွေကြယုံညာကညာဟိုရှာရင်ပွေတနေ့ကုန်အချိန်ကြီးကုန်ပြန်လာပြန်လာရှိစုမဲ့စုလေးအဲကြော်လော့ချက်ပြုတ်စားတော့ပြီးတော့ဗီဒီယိုဒီပါလေးကြည့်မမောနဲ့အိပ်ပြောသွားဗျာရောဒီလိုနဲ့ဘဝတစ်ခုမှာမွေးလာရှာစားနာဖြာအိုသိပြောပါတယ်မွေးလာရှာစားနာဖြာအိုသိယုံမသိနာမသိအကြောင်းမသိအကျိုးမသိအဖြစ်မသိအပြည့်မသိရှာရင်းပွင့်ရင်ယုံရင်ကန့်ရင်နဲ့အချင်းကုန်နေတဲ့ပုဂ္ဂိုလ်တွေကိုလူပိတ်တာဘာပိတ်တာလဲအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေဒီတရားတွေနာနိုင်သေးလားအခုဟောနေတဲ့တရားကဘာတရားတော့ဝိသ္စတရားဆိုဘယ်ရောက်ကြောင်းတရားတော့
ဒါပေမဲ့သူတို့မှအဲ့နိဗ္ဗာန်အောင်ကြောင်းအခွင့်အရေးတွေဘာဖြစ်နေပြီတော့ကဲဆုံးဆုံးတယ်လို့ဘာလဲတော့ဒါပြင်ဒီပိဋကကိုဘာပိဋကခေါ်မလဲလူပိဋကဘာပိဋကလဲဟိုဟာကတကယ့်ကိုပဂတိပိဋကရှင်းလားဟေးအေးဟိုကပဂတိပိဋကနဲ့လူပိဋကသဘောကျလားဟေးအဲ့တော့ယောဂီတို့ကဘယ်ပိဋကတည်းမှပါတော့ဘယ်ပိဋကတည်းမှမပါပါဘူးဗျာဘယ်ပိဋကတည်းပါတော့ဟေးဒါကြောင့်မလို့တာယေသမီးစီဝိုင်းနဲ့အချိန်ကုန်နေရင်ဘာပိဋကထောင်နှံကနားမှာပဲအများရန်ကြနေရင်လူငယ်ရဲ့ရှင်ကိုရှင်းလိုက်ခိုင်ကိုကဘာတရားမှအတိညာမှမရှိဘဲနဲ့ခိုင်တေကာနီမောဟကြီးနဲ့ပြေသွားရောဆိုကြပါစို့ဟာကိုဝေဒနာတရားပြင်းပြင်းထန်ထန်ကြီးခံစားနေတော့သာသမီတွေကဘေးကနေတော့ကြည့်ရတာစိတ်ဆင်းရဲဆရာရဲ့မမေဘူးနာပြင်းတက်ပြီးအော်အင်းနေကျမပြီးကြည့်ရတာစိတ်ဆင်းရဲလိုက်တာဆရာရဲ့ကြည့်လို့ပေါအောင်များကျွန်တော်အဖေကဒီလိုမချိမဆိုင်နဲ့တရားမှကျွန်တော်မကြည့်ရတာဗျာဆရာအဲ့တော့ကျွန်တော်တို့လူမမာကိုတက်တက်တာတာလေးနဲ့နေရအောင်လုပ်ပြလို့မရဘူးလားအာရပါတယ်ရရင်လုပ်ပြပါဆရာရဲ့တက်တက်တာတာညင်ညောင်ညောင်လေးနဲ့ပဲဝิญဉ်ချုပ်ခဲ့ရင်တော့မကျွန်တော်တက်တက်တာလေးဖြစ်စေချင်ပါလေရပါတယ်ခင်ဗျားတို့ခွင့်ပြုရင်ထိုးပါမယ်ဆိုထိုးပေးလိုက်တာမော်ဖီထိုးပေးလိုက်တာမော်ဖီထိုးပေးလိုက်တော့ဘာဖြစ်လို့ငိမ့်ငိမ့်တော့ဘာမှမသိတော့ဘာမှမသိတော့ဘူးဆိုတာကကြာမောဟာဘာလဲတော့မဟာနတေတရိษံပြေမသွေရောက်တသည်အဖေရေတရိษံပြေလိုက်တော့ဟမ်အမေရေတရိษံပြေလိုက်တော့လို့ပြောတယ်မတူလားတူသလားအော်အော်ဟိနေပြန်တော့လဲငရေဟမ်မော်ဖီအထိုးခံတော့မိမ့်မိတေပြန်တော့တရိษံငရေနဲ့တရိษံဘယ်ဟာကြိုက်တုံးရိုးရိုးပြောကံဖိတွေအမေတွေဘယ်ဟာကြိုက်တော့အလုံးနောက်ကယောဂီတွေဘယ်ဟာကြိုက်တော့အဘယ်ဟာမှမကြိုက်အခုကတည်းကခန္ဓာပေါ်ဘိုင်းအောင်လို့ရှင်းလားဟိုဘုရားကလောကလည်းပြုပြီဘုရားရဲ့တပည့်သားတွေကသစ္စာတရားဟောပြီဗျာဟိုကတိရိစ္ဆာန်ဖြစ်နေပြီတဲ့ကံပဂတိတိစ္ဆာခွေးကြောင်ကြက်ဝဲဒီတရားတွေနာခွင့်ရအောင်မလားနှုတ်ဒီသစ္စာတရားဝိပဿနာတရားခန္ဓာဉာဏ်ရောက်တရားတွေကဘယ်ရောက်ချောင်းတရားရယ်ဟုတ်တယ်ဗျတိရိစ္ဆာန်ပြသွားတဲ့တရားဝါဒီမှာမညံပုညံနိဗ္ဗာန်ရမယ်အခွင့်အရေးတွေဘာဖြစ်ပြီးတော့အဲ့ဒါပဂတိတိရိစ္ဆာန်များဘာတိရိစ္ဆာန်လဲဒါဖြင့်သူလည်းမညံပုညံနိဗ္ဗာန်ရမယ်အခွင့်အရေးတွေဘာဖြစ်နေပြီးတော့ဆုံးရှုံးနေလို့ဘာလဲတော့ရပ်ပြီရှင်းလားအားလုံးသဘောပေါက်ရဲ့လားဟဲ့ကိန့်တာဖြင့်ယောဂီတို့ရေလူတိရိစ္ဆာန်တွေသွားကြအောင်ဆိုလူတိရိစ္ဆာန်ဆိုတာကယောဂီတို့မေထုံမီအိစားလို့ယောက်ျားတဲ့နွားမှာသိပညာတရဘနွားတဲ့ဘုသာအိအစအပြောပါကလူနွားတိစ္ဆာတဏ္ဏမြတ်သာခြားကြกว่าဤလူမာသီလအာစာရနဲ့ဉာဏကျေစုကုန်မှသူဤတဲ့ဗျဟုတ်ပလားဟဲ့အိအစအပြောပါကလူနွားတိစ္ဆာတဏ္ဏမြတ်သာခြားကြกว่าဤအိတာရဲ့စာရရဲ့အာယုံ၅ပါးကာမဂုဏ်တရားပေါ်မှာပြောတာမော်တာရဲ့ဟလားအဲ့တော့ဒါကအိတ်တာရဲ့စားတာရဲ့အာယုံ၅ပါးကမကုန်တာပျော်ပါတတ်တာရဲ့အဲ့ဒီ၃မျိုးကိုသာလေအလိုရှိလို့တရိษံလို့ခေါ်တာဗျတရိษံကိုပုတ်ပြရင်တိအိစာတိ၃မျိုးအိစာအလိုရှိတာ၃မျိုးသောအလုတ်ကိုပဲအလိုရှိတယ်တဲ့အဲ့၃မျိုးသောအလုတ်ကပါလေအိတ်တတ်တယ်စားတတ်တယ်အာယုံ၅ပါးကမကုန်တရားမှာပျော်ပါတတ်တယ်ရှင်းမရှင်းလားအဲ့ဒီပုဂ္ဂိုလ်တွေကိုဗာလဲတရိษံဣရိယာပုဂ္ဂိုလ်ကတော့လူများအိတ်တဲစားတယ်ပြောတယ်အိတ်တဲစားတယ်ပြောပါတယ်အိတ်တဲစားတယ်ပြောပါတယ်ဘာကုသိုလ်မှလည်းမသိဘာအကုသိုလ်မှလည်းမသိဘူးဟုတ်မလားဟဲ့အကြောင်းလည်းမသိအကျိုးလည်းမသိတောက်စားမူရပြောပါလမ်းမထိုးလဲဟမ်ဒီလုံပစ္စုပ္ပေဝါနဲ့ဘဝမှာနေသွားတဲ့ပုဂ္ဂိုလ်တွေနည်းသလားနည်းပါဘူးခြေနေလူငယ်တွေလောကမှာလည်းဒါတွေအများကြီးပဲဣရိယာပုတ်ကတော့လူပြစိတ်နေစေတာနဲ့ဇယိုက်လက္ခဏာကအဲ့ဒါဘာတိရိစ္ဆာန်လဲအဲ့လိုလူမျိုးတွေဒီတရားတွေနာခွင့်ရသေးလားနာခွင့်နာသေးရဲ့လားမနာနိုင်တော့ဘူးဒီတရားမျိုးမနာနိုင်တော့ဟောဒီတရားမျိုးဆိုတာလဲဘယ်ရောက်ကြောင်းတရားတွေတော့ဘာတရားပါလဲတစ္ဆာတရားခန္ဓာညောတဲ့ဝိပဿနာတရားတွေဘယ်ရောက်ကြောင်းတရားပါလဲ
ကဲအဲ့တော့ပဂတိတရိစ္ဆာန်နဲ့လူတရိစ္ဆာန်တွေဒီတရားတွေနာခွင့်ရသေးလားနာခွင့်နာလို့ရအောင်မလားနာခွင့်နာပါအောင်မလားမမနိုင်ရင်ယောဂတုမညာပညာနိဗ္ဗာန်ရမယ်အခွင့်အရေးတွေဘာဖြစ်ပြီလို့အဆုံးရှုံးနေတော့ဘာတော့ရပ်ပြီရှင်းလားတချို့ကသေမရပ်ပြစ်ပါလက်တဲ့ရောက်သွားဆိုတချို့ကမသိခင်ရှင်ရက်နဲ့ရပ်ပြစ်တဲ့ရောက်နေတာရှင်းနေနော် ไอ้ซากามะเนี่ยเปาะนี่แหละปกติရှင်กระเดะก็ยัดปิดขึ้นมาเลยพี่หึหละเฮ้ฮันตาเอตมิสีวายนักงานลุมุนเนี่ยเฉิงกုံนะปกติอ่ะရှင်เยเนี่ยยัดปิดขึ้นมาเลยยောက်นี่ล่ะตรุลุบิดตาเลยရှင်ก็ရှင်ล่ะโหท่องนั้นกนาจะนี่แหละปกติอ่ะลุงเงยเลยရှင်เยเนี่ยกูปิดตาผิดนี่ล่ะเปียอ้าลุนตบอป่าวมะล่ะရှင်เยเนี่ยมาปิดตาผิดนี่มาတော့ตีนเนาะตีจาไปเปียตีนเนาะ ไก่ตาพี่โตก็ยัดปิดขึ้นมาแล้วบ้าจังยောက်อะไรสอตบอปอกบล่ะขันธ์บ่บ่ไม่ยောက်ลูกไก่ตาพี่โตก็ยัดปิดขึ้นมาแล้วก็ลุจิตเลยสอขันธ์บ่บ่ยောက်ลูกโหตะจังนิสัยขันธ์เนี่ยได้ขันธ์นี้ก็มาติสสานิสัยเปลี่ยนไปติได้ญังกาโหขันธ์เนี่ยญังเนี่ยกักกะเนี่ยกักกะเนี่ยกักกะเนี่ยหนีไปแล้วมาติมาสอหอบะกะขินะเมเนี่ยล้อบ่าดิลาบ่าอูมล่ะอ๋อเวทนากะเปียๆชุระญังกา อ๋อดันนิสสกันน่ะขันธ์นี้เว้ยดาเวทนาชื่อโลนิสสขันธ์ชื่อโลนิสสกันธ์มานะลูกญาณเนี่ยป้ายๆไหนๆติเหมือนต้องตัดนี่แหละปกติอ่ะไม่เจตนาปุ๊สุดแล้วดอดะลาออกมะล่ะมะล่ะหรอกผู้เปียขันธ์บ่ป่ายอกนี่ลูกอัญญ์ยอกนี่มาแล้วบ่มาไม่ติดอุตระมอหะก็ลาออกมะล่ะไอ้ล้อบะดอดะมอหะมาฉุบบ่ยกขึ้นรู้ยิงเยป่ายตาตริษ္ษังก็ผิดไหนบ่ออกมะล่ะอ๋ออาจารย์ผิดยิง อาจารย์ฉุเย็นอาจารย์ฉุเย็นอาจารย์ฉุเย็นครับพี่ไอ้ยัดเปียชิบาละเดยောက်จ้องปิดเดลောบะโดตะโมหะကိုယောဂီတို့ဘုန်းကြီးတို့ပယ်တတ်နိုင်ရင်ยัดเปียชิบาယောက်เสียလုံးမလားလုံးပါဘုရားငရဲ့တိစ္ဆာန်ပိတ်တာဖြစ်เสียလုံးမလားခန္ဓာဘောဘာရောက်လို့อาจารย์ဖြစ်ရင်ဆိုပါဘုရားอาจารย์ฉุเย็น อจ้องยัดเปียชิบาละกะลุจิอจ้องยောက်จ้องปิดะกิเลสตาโกเปตัพบ่มะลุล่ะไก่อจ้องกิเลสตาโกเปตัจฉิงขันธ์บ่บ่ยောက်หลบเอ้ถ้าจังนิสสกันเนี่ยละขันธ์จีก็มาติสสานิสสเปลี่ยนไปติได้ญังกาเตทวาระกิเลสตาริงกาหาตมุริยะมาฉุบบ่งยัดติสสันปิดะละกะยောက်เสียลุอมล่ะงยัดติสสันปิดะสุดะยัดเปียตมะละกะ อภิธรรมลွญญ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 ญ
Kek alun lai siya. Ikamukan. Siranadi. Tersantino. Kodinya i. Ajido. Atamandi. Jemba zinani. แกกระเนลูกดำหมดสุสุด้วยบ่าวญิโลเยซะต้นชาอะญาตันไปไว้ไปแม้แกสายันสายันปกกุญญาเยซะกะเลยไก่นาแม้เจนะตรอกองเนี่ยอาลงอะเลยเวละอุจีภิรอไลสุยาอ๋ออัชิมเบยะเบยะตะยาตะบี้รอรุติพุทธะเมสวาตานะตองยาอัชิขันเว ติดตั้งบาสิจิอจุงงาละกองติดสาติโตบอดิญญะอิอาจิโตอตอัปปันขึ้นบาสิจิอจุงงาละกองอนาคตกัมปิยรณา
ยินด้วยงาโรอีณะลองตาไนภาตายินจีมุภาตายินจีมุอมวยอเนกิงวะปาเสจิงอจุงงาละกังยิมยอยวยอมญะสงดาเตยาอลูรอกุปราจีวิเปลุบาอีพระยาอลูรออาจารย์อยู่ด้วยพระยามุศีดอตังฆารออาศีญัตตุเนอาศีญัตตุเนยอกีกงโกอายงปุลยะอายงซวนเมซวนนัตถะตอขอเส้นซวนโนกอลุรันสักกะဘုရားတိပြင်အပြာရေစေပစ္စည်းနဲ့လျှက်စလဲရာသာဝရမွေပရိသာပင်ပရိယတ်တိစာချခမ္မာဖြင်းမြောက်ရင်နဲ့သာသနာပြုရာအထောက်အပံ့ဓမ္မပူဇာနဝကမ္မာဝတ္ထုတော့နဲ့တင်္ဂလရာအစရှိသောလူဘဝတ္ထုအစုစုကိုတရာဖြူပွေညာရှိပြေကလူတန်းပါဤဖုတ်ပြင်းတဝါစောက်တီအသောသီလကုသောပွားများအသောဘာဝနာကုသောยุสุโลจุยอะตังวิหาวัสสะมหากุตโตอีกุตโตอสุสรอิอโพภากะโกละสีละเมละสีละเมมิกันภาคินสยาทะคินเจตุชินเนเจตุชินนัมญะนะกังนัมญะนะกังนะอปังเนยะคุจั่วลาปริตะอปองปุรากองโตอสะถาฤวิหาวัสสะสังยัจจะตောปกโกมญาบามจัน31ปองจินดีกงตาวิเนยทุกขิตาทุกขิตาตัตตวาปองโตอาอัมยาเปเวบากังอิอัมยายาจาบาสิโตพุทโธอัมยาอัมยาอัมยาโยรามุยาบากังโตตาดุခရယာနှလုံးအိမ်ဤကြည်လင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပြီလျင်ဤဘဝဤခန္ဓာနဲ့ပဲအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယရနာအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာလုံးစင်တိုင်းကျင်းကြံကြိုးကုန်ပွားမြောက်ပါမည်ရှင်ဖေယဆရာတော်ဖေယအညီညာဖျားဖျားမေတ္တာ